بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعمل صالح يرضيك عنا برحمتك يا أرحم الراحمين. أما بعد. Chicken لذا يدي أدمي بمية يجو منو ما مياكما. ميا السلام عليكم ورحمة الله وبركاته. الحمد لله رب العالمين. نه مبا ميان نجو منو ما ميان ادوم အကြောင်းအရာတစ်ခုကတော့အဘူဘကရင်အဘူဘကရင်ရာဒီအလာလာဟူတာအာလအန်ဟူရဲ့သူမြတ်မှုနဲ့ပတ်သက်ပြီးတော့ဟာဒီသ်တော်ထဲမှာဖော်ပြထားတဲ့အကြောင်းအရာကိုအချက်70ချက်တင်ပြသွားခြင်းပါတယ်အဲ့တော့ကျွန်တော်တို့အဟလူဆุนနະတိဝယ်ဂျမာအတိလကောရ်ကုရ်အန်ဟာဒီသ်အတိုင်ချင်းတောင်းတော့ الفرقه الناجيه لوcore အာမင်တဲ့အုပ်စုကုရအန်နဲ့ဟာဒီသ်အတိုင်းကျင့်သုံးသောမဇဟဗ်ဟာနဖီမဇဟဗ်မာလီကီမဇဟဗ်ရှာဖီအီမဇဟဗ်ဟမ်ဘလီတို့ကြတဲ့ဒီမဇဟဗ်လမ်းစဉ်လေးခုတို့စလုံးတို့ဒီအဟလူဆွန်နະတိဝယ်ဂျမာအ်လမ်းစဉ်ဖြစ်ပါတယ်တခြားရောအီမန်ကြီးများလည်းရှိပါသေးတယ် إمام بخاري لو إمام مسلم لو إمام الأوزاعي لو إمام سفيان الثوري لو ساري ساري إمام جمال الشي را قرآن حديث سمانگانا حديث ومياغو لأينا جنون أوسو أهل السنة والجماعة لو خوباري أهل السنة والجماعة قرآن حديث أدان جنون စစ်မှန်သောအစ္စလာမ်သာလမ်းစဉ်သည်အစောဟာဘတ်တို့ရာဒီယ္လာလာဟုတာအာလာအင်ဟွမ်တမန်နိုမေဆလလာလာဟုအလัยဟီဝဆလမ်ရဲ့ဆာဟာဘတ်တာဝါကတ်ကြီးများသည်တရားမျှတတော်မူများဖြစ်ကြတဲ့တူမဉ္ချန်တယောက်မဉ္ချန်တရားမျှတတော်မူများဖြစ်ကြတဲ့မုံမြက်တော်တူများဖြစ်ကြတယ်ဆိုတာယုံကြည်ကြတယ်။တူမဉ္ချန်ဆာဟာဘတ်တာဝါကတ်ကြီးများအားလုံးတို့ဒီမုံမြက်ကြတယ်။ဘာဖြစ်လို့လည်းလို့ယုံကြည်ရတယ်လို့ဆိုလို့ရှင်ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှင်မြတ်ကုရ်တော်တိုင်း သူစဟောဘာတအဝကကြီးများကိုချီးမွမ်းတော်မူထားတယ်။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကြီးလည်းဟာဒီသ်တော်မှာစဟောဘာတအဝကကြီးများအလုံးကိုချီးမွမ်းတော်မူထားတဲ့အတွက်အဟလူဆွန်နະတိဝယ်ဂျာမာအ်မက်ကတာဝါကကြီးများအစောဟဘာတူရာဒီအလလာဟူတအာလာအန်ဟွန်ကိုတို့တို့ဒီတရားမြတ်ကြတဲ့မွန်မြတ်ကြတဲ့ဆိုတာကိုတွေးထတယ်ရမရှိယုံကြည်ကြပါရစေ။ ဘာဖြစ်လို့လဲဆိုလို့ရှိရင်အလ္လာဟူရှင်မြတ်ဒီအလ္လာဟူရှင်မြတ်အမိန်တော်ကိုပူဇော်ပူရွတ်လိုက်ဖက်တော်တမန်တော်များကိုရွေးချယ်တော်မူတယ်။အလ္လာဟူရှင်မြတ်ဖန်ဆင်းတော်လူသားများတစ်နေ့ပြီးတော့တန့်ရှင်းတဲ့စင်ကြင်တဲ့အနေလုံးသားရှိတဲ့တမန်တော်များကိုရွေးချယ်တော်မူခဲ့ပါလေ။မုံမြတ်တော်ကိုချင်တရားအလ္လာဟူရှင်မြတ် ကျေဇူးတော်များကိုကျေဇူးတင်တော်နှလုံးသားပိုင်ရှင်မြတ်ဖြစ်တဲ့တမန်တော်များကိုအလ္လာဟ်ရှမက်ကယွေးချေတော်မူခဲ့တယ်။ထို့ထက်ကြောင့်ကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရတ်တော်လအန်အာမီအာရ်အို124မှာအလ္လာဟ်ရှမက်ကအီးကေတော်မြင့်ကြော်မူထားတယ်အာအူဇူဘီလ္လာဟီမ ින က်ရှေတန်နရဂျီမ်အလ္လာဟူအအလာမူဟိုင်းစုယဂျအလူရီဆာလတဟအလ္လာဟ်ရှမက်ဒီအလ္လာဟ်ရှမက်အမင်းကိုပူခြားပူရွ ဘုဒ္ဓကိုယွေးချေရမလေဆိုတော် अल्लाह ရှမကတိတော်မှုဆုံးထွေ့ချထွေ့တဲ့ကြောင့်ကျွန်တော်တို့တော်ရီကุลဟိဂျရတ်အင်းဆိုရဲဆာအုတ်ထဲမှာ इब्न ုက ய்யिम ကဘာပြောတယ်လေဆိုလို့ရှင်715တက်မှာအလ္လာဟူဆူဘဟာနာဟူဝတအာလာအလ္လာဟူရှမဒီရှင်မရဲ့ရေဆာလတ်အမိန်တော်များကိုပူချဖို့ရဲမူရင်းပူချတဲ့တမန်တော်များ ကိုယ်တည်တော်မူသည်လို့အဲ့ဒီတမန်တော်များပို့ချတဲ့အလ္လာဟ်ရှမအမိန်တော်ကိုဆက်လက်ပြီးတော့အမွေခံမဲ့တာဝါကပို့ကိုများကိုလည်းအလ္လာဟ်ရှမကအ widetilde တော်မူဆုံးဖြစ်တယ်။ဘယ်ပို့ကိုတို့ဒီအလ္လာဟ်ရှမအမိန်တော်ကိုမန်ကန်စွာတာဝန်ကြီးပြုနိုင်ကြတဲ့လဲတစ္စာတမာတိရှိကြတဲ့လဲဆုံးမတုံတင်ပြီးတော့လူထုစေလွှင့်ခိုင်းရတဲ့လူသားတို့များကိုဆုံးမတုံလင်ကြတဲ့တမန်တော်များ ဘယ်ပ <committee> ုပ <incarcerated> ်ကူမ <beating> ြတ်ဟာထိုတမန်တော်များဖြစ်နိုင်တဲ့လေအမိန်တော်ပူခြားတော်အလ္လာဟူရှေမြရဲ့ကြီးကျယ်မှုကိုထမ်းရွယ်ပြီးတော့အလ္လာဟ်ရှေမြရဲ့တာဝန်ကိုကျေပွန်စွာထမ်းဆောင်နိုင်တဲ့တမန်တော်များကိုအလ္လာဟ်ရှေမြကတည်တော်မူဆုံးဖြစ်တဲ့အလ္လာဟ်ရှေမြအမိန်တော်များပေါ်မှာတီးခန့်ကြတယ်ခြေစူးတည်နေအလ္လာဟ်ရှေမြစီစေများမှုအဲ့တော့ဘယ်ပုပ်ကူဘယ်တမန်တော်တွေကပူပြီးတော့ ဟီတာဝင်တွေကိုသန်းဆောင်ကြေပြွန်စွာသန်းဆောင်နိုင်တယ်ဆိုတာအလ္လာဟ်ရှင်မြတ်တည်တော်မူဆုံးဖြစ်တယ်။ထိုကြဲ့တော့ပဲထိုတမန်တော်များပူခြားကြဲ့တော်အလ္လာဟ်ရှင်မြတ်အမိန်တော်များကိုဆက်လက်ပြီးတော့အမွေခံတဲ့တာဝါကကြီးများတမန်တော်တိုင်းတမန်တော်တိုင်းဟာအနီးကပ်တာဝါကကြီးဆာဟာဘရာဒီအလ္လာဟ်ဟုတာအာလအန်ဟုရရှိခဲ့ကြတယ်။အဲ့တော့တမန်တော်မြတ်အများရဲ့ပူခြားကြဲ့တော်အလ္လာဟ်ရှင်မြတ်အမိန်တော်များကိုဆက်လက်ပြီးတော့အမွေခံတဲ့ တဝါကကြီးများကိုလည်းအလ္လာဟူရှင်မြတ်ကအတိရောငုံဆုံးဖြစ်ပါလေအဲဒီလို इब्न क़य्यिम ကဒူဟာပြောကြခဲ့တယ်တိုးတဲ့ကြောင်းကျွန်တော်တို့အစ္စလာမ်ပညာရှင်မြတ်ကတ nij တ nij တို့သည်အကွဲလွဲမရှိတူရိုဇင်များရဲ့အထုအထိတ်ကောင်းဆောင်များသည်ဆာဟာဘတဝါကကြီးများဖြစ်ကြတယ်အလ္လာဟူရှင်မြတ်အမိန်တော်ကိုကြောက်ရွံ့ရိုဒီခန့်ညာလိုက်စားလိုက်နာကျင့်သုံးကြတဲ့ပုဂ္ဂိုလ်များထဲက အထူးမြတ်ဆုံးပုဂ္ဂိုလ်များဒီဆာဟာဘတာဝက္ကကြီးများဖြစ်တဲ့ယုံကြည်တော်သူများရဲ့စံပြနမူနာများဖြစ်ကြတယ်တမန်တော်မြတ်ပြီးတဲ့နောက်တမန်တော်မြတ်နောက်မှာအလ္လာဟ်ရှမ်မွန်မြတ်ဆုံးသောကြီးကျွန်လူသားများဒီအစဟာဘရာဒီအလ္လာဟ်သအားလာဟွန်တို့ဖြစ်ကြတဲ့ဆိုတာကပညာရှင်များတညွတ်တညွတ်တဲ့အကွဲလည်းမရှိအဲ့ဒလိုပြောဆိုထားကြပါတယ်ကျွန်တော်တို့အီမာမ်အာ흐မဒ်ကာတူရဲ့အလ်မူစနဒ်ကျန်ဟေမှာ إيجارو عبد الله بن مسعود عبد الله ابن مسعود رضي الله عنه صحابي بيو جاري زغاغو إمام أحمد غا المسند جانما سميان هاباري عبد الله بن مسعود غا بابيو سلوشين الله شمري جي جون لودامي إن لوناغو جي دو مولاي ري محمد صلى الله عليه وسلم إن لوناري لودامي اتهي ما အမုမ ියා ဇွန်တို့နှလုံးသားကိုအလ္လာရှ်မေကတွေးရှိပြီးတော့တွေးရှိတော်မူပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုရွေးချယ်တော်မူပြီးအလ္လာရှ်မေအမြင့်တော်မြတ်ကိုပူဇော်ဖို့ရွဲ့တမန်တော်ပြည့်ရွေးချယ်တော်မူခဲ့တယ်။တခါအလ္လာရှ်မေကဆက်လက်နောက်တစ်ချိန်ကြည်တော်မူလိုက်တဲ့အခါမှာတမန်တော်မြတ်ရဲ့တာဝါကတ်ကြီးမြတ်နှလုံးသားဒီလူသားများထဲမှဒီဆူလူရာကဒီလူသားထုကျွန်တော်ဒီအွမ်မာလူထုပေါ့နော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ လူတို့များတဲ့အနေပြီးတော့အမုံမြဲဆုံးနှလုံးသားပိုင်ရှင်များဖြစ်ကြရဲဆိုတာတွေ့ရှိတော်မူခဲ့တဲ့အခါမှာအလ္လာဟ်ရှင်မြတ်က"ထူအစဟာဘတ်ရာဒီယ္လာဟူသာလာအန်ဟွန်"လို့ဘု။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်ရဲ့တန်တမာမြတ်တမန်တမန်တော်မြတ်ရဲ့အမိန်တော်မြတ်ကိုဆက်လက်အ mui ခံမဲ့တန်တမာမြတ်အဖြစ်ရွေးချယ်တော်မူခဲ့တယ်။တမန်တော်မြတ်ယူဆောင်လာတဲ့အစ္စလာမ်တရားကိုထိမ့်ိမ့်ကာကွယ်ထိမ့်ိမ့် ပြန်လို့များကိုတွန်းလံဖို့ရတို့ရေးချွေလို့မခဲ့ရတဲ့ထို့တဲ့ကြောင်းကျွန်တော်တို့ဒီနေ့ဖဒလူအဘီဘကရင်ရာဒီယ္လာလာဟူအန်ဟူဖစ်ဆွန်နာကမန္မေဆလလာလာဟူအလัยဟီဝဆလမ်ရဲ့ဆွန်နာမှာဖော်ပြထားတဲ့အဘူဘက္ခာရာဒီယ္လာလာဟူအန်ဟူရဲ့ထူးမြတ်မှုကိုကြည့်ကြရအောင်သူရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးတော့အချက်၁၂ချက်တင်ပြမှာဖြစ်ပါတယ်အချက်နံပါတ်၁က ကျွန်တော်ဘူခါရီကျန်မာဟရီဒ်နံပါတ်2653မု슬လင်ကျန်တော်မြတ်ရဲ့ထဲမှာဟာဒီသ်တော့နံပါတ်1380နဲ့တင်မှာအန်နက်စ် इब्न မာလစ်ရာဒီယ္လာလာဟုတာအာလာအန်ဟူကအဘူဘက္ခာရာဒီယ္လာလာဟုတာအာလာအန်ဟူကပြောပြတာကိုတို့ကပြန်မြေလေပြီးတော့ဆင့်ပြန်တယ်အန်နက်စ်ကအဘူဘက္ခာရာဒီယ္လာလာဟုအန်ဟူကပြောပြခဲ့တယ်လေဆိုလို့ရှင်ကူလ်တူလီနဗီဆလလာလာဟုအလัยဟီဝဆလမ်ဝအန္နဖီလဂ် တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ် ਨੇ အလ်ဟိဂျရတူမက္ကာနီမဒီနာတို့ပြောင်းရွှေ့တဲ့ညမှာမက္ကာမြို့ပြင်မှာရှိတဲ့ဂျာဘလုဆောဆိုတဲ့တောင်ရဲ့အုပ် గు ထဲမှာအဘူဘကရ်ရာဒီအလာဟူအန်ဟူ ਨੇ တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ် aga ကူရိုင်ရှ်မြားအဲ့လိုင်လတက်ဖြက်ဒုက္ခပီးတဲ့အတွေ့အကြုံခေတ္တခဏဒီ၃ညဗောနော် ပုံအောင်ခဲ့တယ်အဒီကူထဲမှာအဲ့ဒါလိုပုံအောင်တဲ့ခါမှာအဘူဘကခေရရာဒီယ္လာဟူအိုင်းဟူကတမန်နုမေဆလ္လာလာဟူအလัยဟီဝါဆလမ်ဘူဒူအာဖြောက်ထားတယ်။လောအန်နာအဟဒဟွန်နာဇာတာဟ်တာကဒမေဟီလာအ်ဘ်ဆာရနာတကယ်လို့ဒီကူရိုက်ထဲကနေပြီးတော့တူဦးတယောက်ကသူ့ရဲ့ခြေတော်ကူဒီလိုငုတ်ကြည့်လိုက်ရင်ကျွန်တော်တို့ကိုမြင်နွားမြင်နွားကြမြင်နွားမားတဲ့တမန်နုမေကိုအဘူဘကကပြောတယ်ရာဒီယ္လာဟူ ထိုအခါမှာဖကောလာဆလ္လာလာဟူအလัยဟီဝါဆလမ်တမန်နမေကဒုဂုမေနေမာဇန်နူကယာအဘဘကောပစ္စန aini အလ္လာဟူဆာလီစူဟူမားအတိမစိုးရင်နဲ့နာရောဝနယောက်ပဲရှိတာတို့တော့တတိယဒီအလ္လာဟူရှင်းမဲ့ရှိတယ်အလ္လာဟူရှင်းမဲ့ထိနေလို့မဟုတ်ဘူးလေပေါ့နော်ဒါဆိုလို့ရှင်အဘူဘကင်ရာဒီအလ္လာဟူအန်ဟူရဲ့သူ့မြတ်မှုနဲ့ပတ်သက်ပြီးတော့တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်နဲ့ဒုဒုက ဒုက္ခခံခဲ့ရတယ်အလဟီဂျရတုမက္ကะကနေပြီးတော့မဒီနာအို့ပြောင်းရွှေ့တဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်လက်အူတော်ကหนีခဲ့တယ်ကာွယ်ပြီးခဲ့တယ်ဒါအဘူဘကရ်ရာဒီယ္လာဟူအန်ဟူရဲ့ဇဒေမူသူ့ရဲ့ထူးမြတ်မှုနဲ့ပတ်သက်တဲ့ဟာဒီသောအတပုတ်ဖြစ်ပါတယ်ဆုဘဟန်အလ္လာဟ်တခန်းနံပါတ်1အဘူဘကရ်ရာဒီယ္လာဟူအန်ဟူရဲ့ ထို메모နပတ်တဲ့ဟာဒီသ်နံပါတ်ညဘူခါရီဂျန်မှာဟာဒီသ်နံပါတ်1659နဲ့၅မှာအဗ္ဒူလလာဟ်ဘင်ဥမာရာဒီယ္လာလာဟူအန်ဟူမာကသူကပြောပြခဲ့တယ်ကျွန်တော်တို့ဒီတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ခစ်ကာလာမာကုနန်နိုခိုင်ရူဘိုင်နန်နာစီဖီဇမန်ရာဆူလ္လဟူအလัยဟီဝဆလမ်တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်အခစ်မာစာဟေဘ အဝကကြီးများအနတ်ဆိုတာကလူတွေဆိုတာကဆုလူတွေကတာဝကကြီးများကိုကျွန်တော်ကရွေးချယ်ကြတယ်ဘသူပို့ပြီးတော့မွန်မြတ်တဲ့လေဆိုလိုက်ကျွန်တော်တို့အဲ့ဒီလိုအမွန်မြတ်ဆုံးလူတွေကိုပြောတဲ့အခါမှာပထမဆုံးကျွန်တော်တို့ကတမန်တော်မြတ်ပြီးတဲ့နောက်အာဘူဘကရင်အမွန်မြတ်ဆုံးပြီးတော့အိုမာအစ်ဘ်နူလခါတာဘအမွန်မြတ်ဆုံးပြီးတော့ဥစမန်ရာဇီအလာဟူတာအာလာအမွန်မြတ်ဆုံးအဲ့ဒီလိုကျွန်တော်ရွေးချယ်လေးရှိခဲ့တယ်အမွန်မြတ်ဆုံးလူတွေကိုတတ်မှတ်လေးရှိခဲ့တယ်ဆိုပြီးတော့အဗ္ဒူလောဟ်ဘင်အိုမာ রাদিয়াল্লাহু အန်ဟ <rad> ူကပြောပြခဲ့တယ်။အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ပြီးတဲ့နောက်မှာအမှုမြေဆောင်အဘူဘကရီရာဒီယ္လာလာဟူအန်ဟူပြီးတော့အိုမာရာဒီယ္လာအန်ဟူပြီးတော့ဥစမန်ဆိုအတိလင်းဒီဟာဒီသော်အဗ္ဒူလလဟ်ဘင်အိုမာရဲ့ပြောကြားချက်이야ကျွန်တော်တို့သိရတယ်။တိုးတဲ့ကြောင့်မင်းတို့ဒီအဘူဘကရီရာဒီယ္လာလာဟူအန်ဟူကိုဆဲဆိုတဲ့စိတ်တိုင်းမအောင်မှုပြုတယ်တို့မို့အိုမာရာဒီယ္လာလာဟူအန်ဟူစိတ်တိုင်းမအောင်မှုပြုတယ်ဆိုတာက အစ္စလာမ um so ်တာနာကိုထုတ်နေခြင်းပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုထုတ်နေခြင်းပဲနာဝစူဘီလနာဝစူအလ္လာဟူရှ်မြေကိုတို့နေထုတ်နေခြင်းဖြစ်တဲ့နာဝစူဘီလဖြစ်လို့လေဆိုလို့ရှိရင်ဒီပုံကူများကသူတို့ရဲ့ဘဝတည်တံ့သူရဲ့ဝိညာဉ်များသူရဲ့အဥ္စာပိစီများနဲ့အစ္စလာမ်တာဒနာအတွက်အလ္လာဟူရှ်မြေအတွက်သူတို့ကတမန်တော်မြတ်အတွက်ဇတိတွောက်ခဲ့တဲ့ပုံပုံမြင်းများဖြစ်ကြတယ်ရော်ရာဟာဒီ อับดุลลอฮ์บินอุมาร์เนี่ยပြောကြချင်မှာလို့ညားမှာကျွန်တော်တို့ထင်ထင်ရှားရှားသိရတယ်တမန်တော်မြတ်ဆလ္လာလာฮุอะลัยฮิวะซัลลัมကတမန်တော်မြတ်ပြီးတဲ့နောက်မှာပေါ့နော်အမွန်မြတ်ဆုံးပုပ်ဂူဒီအဘူဘကရီရာฎိယ္လာလာฮူတာအာလာအနုဖြစ်တယ်အီမာမ်ရှာဖီကလည်းအဲ့လိုပြောခဲ့တယ်သွားပါတာဝักကတ်ကြီးများလည်းအဲကွဲလို့မရှိအဘူဘကရီအမွန်မြတ်ဆုံးဆိုတော့လက်ခံထားကြတယ်သူကလည်းဘယ်အတ္တဘီအူနာရာฎိယ္လာလာฮူအင်ဟွမ် စာပါတာဝကကြီးမြန်မာမျိုးဆက်ဒီလေအ부အမွန်မြတ်ဆုံးတဲ့အ부ဘက်ကရာဒီယ္လာလာဟူအိုင်ဟူဖြစ်တယ်ဆိုတာလက်ခံခဲကြရတယ်တခါကျွန်တော်တို့အ부ဘက်ကရာဒီယ္လာလာဟူအိုင်ဟူရဲ့သူမြတ်မှုနံပါတ်3ကျွန်တော်တို့အိုခော်ရီဂျန်ရဲ့မှာဟာရီသ်နံပါတ်663မု슬င်ဂျန်တို့ရဲ့မှာဟာရီသ်နံပါတ်2388မှာအ부ဟူရိုင်ရာဒီယ္လာလာဟူတာလာအန်ဟူကစင်မြန်ခဲ့တယ်ပြောပြခဲ့တယ်သူကပြောတယ်လေဆိုလို့ရှင်တမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမမိန်တော်မူလေ بَيْنَمَا رَجُلٌ يَسُوقُ بَقَرَةً لَهُ قَدْ حَمَلَ عَلَيْهَا الْتَفَتَتْ إِلَيْهِ الْبَقَرَةُ الْتَفَتَتْ إِلَيْهِ الْبَقَرَةُ فَقَالَتْ لُرِيَاوْهَا رَدُوا نُوا တကောင်ကိုမောင်းနေင်းတဲ့သူရဲ့အဲ့ဒီနွားပေါ်မှာလေသူရဲ့ပਿੱစိတွေတဲထားတယ်ပေါ့နော်မောင်းနေင်းနဲ့တွားတဲ့အခါမှာအဲ့ဒီနွားကသူမောင်းနေင်းနွားသူ့ပဲလဲပြီးတော့ပြောတယ်အ İN နီလမ်ဥခလကောလီဟာဇာကျွန်တော်ဟားတဲ့ဒီ ပစ္စည်းတွေဝန်ပိုးတွေတဲ့ဖို့အတွက်ဖန်ဆင်းခြင်းခံရတာမဟုတ်ဘူးတဲ့ဝလကင်နိအင်းနာမာခူလီကူတူလိလ်ဟာရစီကျွန်တော်ဒီတဲ့နဝါပြောတာနော်အာမန်ရှင်ဦးပြောတာကျွန်တော်ဒီတဲ့လဲထုံဖို့ရအတွက်ဖန်ဆင်းခြင်းခံရတာတဲ့အဲ့တူလူတမန်နုမက်ကမိတ်လုံးမှုတဲ့ခါမှာအနေန်းသားမှာရှိတဲ့လူတွေကဆူဘဟန်အလ္လာ ह တအဂျူဘန်ဝဖဇန်အနဝပြီးတော့နဝါစကားပြောရတလားဆိုအံ့ဩပြီးတော့သူကဆူဘဟန်အလ္လာ ह လို့ရှေ့မြည်

इब्न हजर रहीम अल्लाह का बात ပြောတယ်လေဆိုလို့ရှိရင်ဒီတမန်တော်မြတ်ရဲ့မိန့်ကြားချက်တည်းမှာဒါဟာအဘူဘက္ခနဲ့အိုမာရေယုံကြည်မှုပြင်းထန်ကြောင်းခိုင်မာကြောင်းကိုအထူးပြုပါရှိတယ်ဆုဘဟန်အလ္လာ ह နွားစကားပြောလို့ရှိရင်တမန်တော်မြတ်ကမိန့်တော်မူတာကိုနွားစကားပဲပြောပြောကြောက်ခဲကပဲစကားပြောပြောအဘူဘက္ခအိုမာတို့ကယုံကြည်တယ်ဆုဘဟန်အလ္လာ ह အလ္လာဟ် ഹു ရှိမေကအဲအရာကိုစကားပြောစေနိုင်တော်မူလို့အရှင်းဖြစ်တယ်နော်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်က မိန်တော်မူတဲ့စကားအလုံးတို့ဒီအလ္လာဟ်ရှမဲထံတော်ပါမှာဖြစ်တယ်။အဲတော့အဘူဘက္ကာနဲ့ဥမာရာဒီအလာဟူအန်ဟူမကတွဲရတဲ့အချိန်ရှိယုံကြည်တယ်။ဒါဆိုလို့ရှိရင်အဘူဘက္ကာရဲ့ထွမြင့်မှုနဲ့ဥမာရာဒီအလာဟူအန်ဟူရဲ့ထွမြင့်မှုပေါ်ပြပါရှိတဲ့ဟာရီဒိုဖြစ်ပါလေ။တခါအချက်နံပါတ်၄အဘူဘက္ကာရာဒီအလာဟူအန်ဟူရဲ့ထွမြင့်မှုအချက်နံပါတ်၄အမ်မာဘင်ယာသီရာဒီအလာဟူအန်ဟူအမ်မာဘင်ယာသီကဂျွံလေးပေါ့နော်မက္ကာမှာ အမန်တို့မျိုးကိုပထမဆုံးယုံကြည်ခဲ့တဲ့ဂျွန်မီတာစုတူရီမီခင်ဆိုမာယာဆိုလို့ရှိရင်ရာဒီယ္လာလာဟီနာအစ္စလာမ်ဒီယာရောမှာပထမဆုံးရှဟီဒာဇဒီတဲ့ဇဒီရွားတဲ့ပုဂ္ဂိုလ်မှအဘူဂျာဟ်ကတူရဲ့အရှိန်ကကိုလန်နဲ့ထိုးပြီးတော့တတ်ခဲ့တာနောဦးဘီလာအမမာရာဒီယ္လာလာဟူအင်ဟူဆူမေယာယာစီရ်ဘော်နော်ဒီအဖက်ကင်သူတို့သုံးအောင်လုံးအဘူဂျာဟ်ရဲ့ဂျွန်နေဘော်နော် အဲ e Ou, ir, uga, ့တေ Jamie, ာ့အမရ်ဘီယာဆရဒီအလ္လာဟုအန်ဟူဂါဘာပြောတယ်လဲဆိုလို့ရှင်တူဆူရိုလာကမက္ကာမှာရှိတဲ့အခါမှာရောအိတ်သူရောဆူရိုလာလ္လာဟ်ဆလ္လာလာဟူအလัยဟီဝဆလမ်ဝမာမအဟူအီလာခမ်စသတအ်ဘူဒင်ဝမာရအာတန်နီဝအဘူဘကာကမနုံးရဲ့ယုံကြည်တာတဲ့ကျွန်၅ယောက်ရဲ့အမျိုးသမီး1ယောက်ရဲ့အဘူဘကာပဲမက္ကာမှာဘာထမားဆိုတော့မနုံးကိုအီမန်တက်ဝင်ယုံကြည်ခဲ့တဲ့ပုဂ္ဂိုလ်အဲ့တော့ इब्न हजर ကဗာပြောနေလေဆိုလို့ရှင်ဒီဟာဒီသော်မှာဒီဟာဒီသော်ကဘူခါရီဂျန်ဟာဒီသော်3660မှာစင်မြန်းထားပါတယ်။ इब्न हजर ကဒီဟာဒီသော်နဲ့ပတ်သက်ပြီးတော့သူဗာပြောတဲ့လေဆိုလို့ရှင်ကျွမဟုတ်တဲ့ဒီကောင်းတကောင်းများထဲကပထမဆုံးအီမန်အမျိုးအသားများထဲကပေါ့နော်ပထမဆုံးအီမန်ယူတာကတော့ အဘူဘကာဝယ်တကအဘူဘကာရဇီအလာဟူအန်ဟူယထုမိမ်ပါရှိတဲ့ဟာဒီသ်တော်ပေါ့နော်ဆူဘဟန်အလ္လာဟ်ပထမဆုံးအလ္လဟ်တမန်မယ့်ကိုအီမန်တက်ဝင်ယုံကြည်ခဲ့တဲ့အမျိုးသားဖြစ်တဲ့အဘူဘကာရဇီအလာဟူအန်ဟူကတကဆက်တဲ့ပြီးတော့အဘူဘကာရဇီအလာဟူအန်ဟူယထုမိမ်နဗ္ဗာဂါအဘူဒါရဒါပြောပြတဲ့ဟာဒီသ်တော်ဘူခါရီဂျန်မှာဟာဒီသ်နံပါတ်2660မှာ ဒီဟာဒီရောကိုဆင်မြန်းနှားပါတယ်အဘူအဘူဒါရဒ်ဘာပြောတတ်ပြတယ်လေဆိုလို့ရှိရင်ကျွန်တော်တည့်ရဲ့တမန်တော်မြတ်ဆလောလာဟူအလိုင်းဟီဝဆလမ်နဲ့ထိုင်နေတယ်တဲ့ထိုင်နေတဲ့အခါမှာအဘူဘကာရာဒီအလာဟူအန်ဟူကသူ့ရဲ့အင်ဂျီတစ်ဖက်ကိုမာပြီးတော့မင်းမင်းမင်းရှောက်ပြီးလာတော့ဗောနောဘလို့မြန်တယ်လေဆိုလို့ရှိရင်သူ့ရဲ့ဒူးကောင်းလေးတောင်မြင်လိုက်ရမြင်ရတယ်အဲ့တော့အဲ့လိုရှောက်ပြီးလာတဲ့အခါမှာကိုလိုမက်ကမိတ်တော်မူတယ်အေးအတင်တို့ရဲ့ဒီမိတ်မိတ်ဆွေကတော့အာ ဒီအငင်းခုံဖြစ်လာပြီဗောနောအငင်းခုံတခုခုဖြစ်လာပြီတဲ့ဒိုခာမအဘူဘကရာဒီယ္လာဟူအန်ဟူကတမန်နမေအာမလာပြီးတော့ရှောက်တာတဲ့ကျွန်တော် ਨੇ ဥမာရာဒီယ္လာဟူအန်ဟူ ਨੇ ပြဿနာတခုခုဖြစ်တယ်ဇကာအခြေရင်အငဲငယ်ဖြစ်တာဗောနောအဲ့ဒါကြောင့်မလို့ကျွန်တော်ကနောင်တရပြီးတော့တမန်နမေထန်လာတာဗာတဲ့အဘူဘကရာဒီယ္လာဟူအန်ဟူကကျွန်တော်က อุมาร์โกขึ้นลุกขึ้นพออย่างเเล้วจนต๊องเเล้วจนต๊องมันเเล้วเด้เเต่แมะตูกะเสร็จซูบี้รอเด้เสร็จซูบี้รอตู้เอ๋ยไอ่งูวินบี้รอตกาเป้ไล่เด้บ่หนออุมาร์กะหลุดาผิดดิเหลียวอบูบักกัรอุมาร์รอฎิยัลลอฮุอันฮุนอเน่เฉียดดิในสากะเฉียดดิเน็งเหงผิดต่าบ่หนอแล้วตู้อบูบักกัรรอฎิยัลลอฮุอันฮุกะลาหยอกบี้รอ အဲ့လိုရှင်းထားတဲ့အခါမှာတမန်တော်မြတ်ကယအူဖီရူလာဟူလက်ကာယအာဘဘက္ကောအိုအလ္လာဟ်ရှမေတင်ကိုခွင့်လုပါရဲလှရှမေတင်ကိုခွင့်လုပါရဲလှရှမေတင်ကိုခွင့်လုပါရဲဆိုပြီးတော့သုံးကြိမ်တုကိုတမန်တော်မြတ်ကဖြေဆူခဲ့တယ်။ပြီးတော့အိုမရိုဒီအလ္လာဟူအန်ဟူကနောင်တရယူပြီးတော့အဘူဘက္ကာကသူ့ကိုတောင်းပန်လာလို့သူကဟလာတကားပြေးပြီးတော့အိမ်ထဲမှာဝင်သွားတဲ့အတော်ကိုနောင်တရယူပြီးတော့အဘူဘက္ကာရိုဒီအလ္လာဟူအန်ဟူရဲ့အိမ်ကိုတွားတယ်အိုမရကရိုဒီအလ္လာဟူအန်ဟူတွားပြီးတော့ အစမှအဘူဘကာအဘူဘကာရှိလားတဲ့မရှိဘူးတဲ့မရှိတော့သူကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံဥပျံလာတယ်ဥမာရကလာတဲ့အခါမှာအဘူဘကာရဇီယလလာဟူဟ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အတူထိုင်းနေတာကိုတွေ့တယ်တွေ့တော့ဥမာရကခင်ရောက်လာတဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့မင်းတော်ကအမြဲတောတနေနေရှိပြီးတော့အယောင်ပြောင်းသွားတယ်ထိုအခါမှာအဘူဘကာရဇီယလလာဟူဟ်က ချက်ချင်းတိလိုက်တဲ့အခါမှာချက်ချင်းထိုင်ချပြီးတော့တမန်တော်မြတ်ကိုပြောတယ်ဝါလ္လာဟီအန္နကုတုအဇလမ်ကျွန်တော်မားတာကျွန်တော်မားတာတဲ့ကျွန်တော်မတင်းပြုခဲ့တာနှစ်ကြိမ်ပြောတယ်ထိုကားမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကမိန့်ုံမှုရယ်အင်းအလ္လာဟ်ဘာအသနီလိုင်ကွမ်ဖာကုလ်တုကာဇာဘတားအလ္လာဟ်ရှီမေကအတင်းနုဟုငါတမန်တော်ကိုဆီလို့တဲ့အတင်းနုကညင်းဆိုခဲ့ကြတယ်တိုးတော့ဝကာလာအဘူဘကာဆဒာကအဘူဘကာကတိတမန်တော်ဒီယိုးတာတယ် ဖြောင်းမဲ့တယ်ဆိုတာကသူကထောက်ခံပြီးတော့ယုံကြည်ခဲ့တယ်တဲ့တို့တာမကအဘူဘကာရီဝဝဆန်နီဘီနဖစီဟဝမာလီသူယတ်တဝဉ္ညင်နဲ့တွေ့ရဥ္စာပိစီနဲ့ငါတမန်တော်မြတ်ကိုသူကကုညီထောက်မှန်ခဲ့တာဖဟလအန်တုံတာရီကုလီစာဟီဘီအတင်းတို့ငါတမန်တော်မြတ်ရဲ့စာဟစ်တိမိတ်ဆွေတိတာဝကရိုးရွတ်ထားကြမှာလားအတင်းတို့ငါတမန်တော်မြတ်ဒီတာဝကမိတ်ဆွေအနီးကမိတ်ဆွေကိုတင်းတို့လွတ်ထားကြမှာလားဆိုပြီးတော့ငြင်းချိန်မိန်တော်မူတယ် သူတော့ဖာမာဦးစီးရဲ့ဘာသာဒါပေမဲ့အဘူဘကာကတည်းလို့စိတ်တုတ်ကပြေးခြင်းမခံရတော့ဘူးဆူဘဟန်အလ္လာ ह အဲ့တော့ဒါဆိုလို့ရှိရင်ဒါအဘူဘကာရဇီအလ္လာဟုဝအိဟိသူ့မျက်မှုနဲ့ပတ်သက်ပြီးတော့အတိလင်းဟာဒီသ်တော့ဖြစ်ပါလေအဲ့တော့လူသားဖြစ်တယ်လေအဘူဘကာရဇီအလ္လာဟုဝအိဟိဥမာရဇီအန်ဟူလေအခြေတည်အနေငယ်ဖြစ်ခဲ့တာပေါ့နော်မိတို့ပြင်ဖြစ်စေဒီဟာဒီတော်မှာအဘူဘကာရဇီအလ္လာဟုဝအိဟိသူ့မျက်မှုကိုပေါ်ပြထားပါလေ တကဆက်လက်ပြီးတော့နံပါတ်6အဘူဘကရ်အောရာဒီယ္လာဟူအန်ဟူယေသူမြေမှုနဲ့ပတ်သက်တဲ့ဟာဒီသ်တော်တပူဘူခါရီဂျန်ုံမြေထမ်းမှာနံပါတ်3666နဲ့မု슬လင်ဂျန်ုံမြေထမ်းမှာဟာဒီသ်နံပါတ်1020နဲ့ခုံးမှာအဘူဟရရာဒီယ္လာဟူတာအာလာဟူကစေမန်ဟာဒီသ်တော်တမန်နိုမြေဆလလာလာဟူအလัยဟီဝဆလမ်မိန်ငိုမူခဲ့တယ်သူကကြားခဲ့တယ်အဘူဟရရာဒီယ္လာဟူတာအာလာဟူအန်ဟူက တမန်န me ုမေကမိန်ုံမှုလေမန်အန်ဖာကာဇောဂျေနီမင်ရှေမင်အာရှီယာဖီဆာဘီလလဟီဒူယာမင်အဘဝဘီလ်ဂျန်နာမီဒူလီဥစ္စာပစ္စည်းတမျိုးတည်းအနေပြီးတော့နောက်ခုလောရှမေလမ်းနော်မှာလူတန်းခဲ့မယ်ဆိုလို့ရှိရင်တေယာမန်နေမှာဂျန်နာတကပေါ့များအာလုံနေပြီးတော့ဖိတ်ခေါ်ချင်းခံရမယ်ဆိုလိုတော့ကတမန်နုမေမိန်ုံမှုလေဒီဟာရီတော်မှာဆိုလိုတာဒီ ቂያ မန်နေမှာဂျာဟနာတကောက်တကပေါ့အလုံးကတူတွေဖြ่นလာလိမ့်မယ်

باب الصلاه الاميه တကပေါဆွာလာဝူပူးမြေတကပေါနေခေါ်ချင်းခံရမအဲ့ဒီကနေဝင်တော့လို့ရပါပြီဂျန်နာကိုဝင်တော့ဝင်တော့ခွင့်ရရှိမယ်ပေါ့နော်ဝမန်ကာနမင်အဟယ်လ်ဂျီဟာဒီဒူအီယေမင်ဘာဘီလ်ဂျီဟာဒ်ဂျီဟာဒ်အလ္လာရှမီးလမ်းတော်မှာစစ်မတိုက်ခိုက်စစ်သေးစစ်သေးဥစ္စာပစ္စည်းသေးတို့လူဒီဘာဘီလ်ဂျီဟာဒ်ဂျန်နာတကပေါဘာဘီလ်ဂျီဟာဒ်ဂျီဟာဒ်တကပေါရှိလိမ့်မယ်အဲ့ဒီတကပေါအနေနဲ့တို့ဖိတ်ခေါ်ချင်းခံရမယ် ဝမ်ကန်နမင်အဟ်လီဆဒကာတီဒူအီယံမင်ဘာဘီဆဒကာအဆဒကာဒူလန်နဲ့တကပေါဆဒကာဒူဘာဘူဆဒကာဆိုတာရှိတယ်လူဒန်နဲ့တကပေါဂျန်နမ်ပါအဲ့ဒီတကပေါနဲ့ပြီးတော့သူကဝင်ရလေမေးဖိတ်ခေါ်ခြင်းခံရလေမေးဝမ်ကန်နမင်အဟ်နီဆီယာမီဒူအီယံမင်ဘာဘီဆီယာမ်မိဒူကဥပုဒိလဆောင်းနေတော်မူရမဒန်ဥပုဒိလဆောင်းနေတဲ့အပြင်ရှားရောဆွန်နာ အမေရရဲ့ဥပုတ်တီလာဆောင်းထိန်တော်ဒူဒီလည်းဘာဘူဆီယာမီလို့ခေါ်တော့ဥပုတ်တီလာတကပေါက်ကနေဝင်ရလိမ့်မယ်ဘာဘူရိုင်ယန်ပေါ့နော်ဘာဘူရိုင်ယန်လို့ခေါ်တယ်။ဥပုတ်တီလာဆောင်းထိန်တော်ဒူမြာဂျာနာတို့ကိုဝင်ရမယ်တကပေါက်ဒီဘာဘူရိုင်ယန်ရိုင်ယန်လို့ခေါ်တယ်။ထိုကမှာဒီဟာဒီသ်တော့ကိုမိမ့်တော်မူတဲ့အခါမှာဖာကလာအဗူဘကာရ်ရာဒီယ္လာဟူအန္နု။တမန်တမန်အမေကိုအဗူဘကာရ်က اللي شطاره ما هذا الذي يطعم تلك الابواب من ضروره alors လူတယောက်ကတကပေါအားလုံးကနေပြီးတော့ဖိတ်ခေါ်ခြင်းခံနိုင်ပါလား hal yut'am minha kullaha ahadun ya rasul allah တကပေါအားလုံးနေပြီးတော့ဖိတ်ခေါ်ခြင်းဖြစ်နိုင်သလားဓမ္မနမေက qala na'am ဖြစ်နိုင်တယ်ဟောအဲ့တော့ you anta kuna minhu ya abubakar အတင်ဒီအဲ့ဒီတကပေါအတိုင်းတကပေါအားလုံးကနေပြီးတော့ဂျန်နတ်ရဲ့တကပေါအားလုံးဥပုဒ်ရဲတကပေါဥပုတ်ဒီလစောင်းနေတဲ့တကပေါ အလူဒါနာလောက်တဲ့တကပေါက်အဲ့ဒီတကပေါက်အားလုံးကနေပြီးတော့ဖိတ်ခေါ်ချင်းခံရမယ်လို့အတင်ဖြစ်မယ်ဆိုတာငါတော်မလို့မျောလင့်နေတဲ့ဆူဘဟန်အလ္လာဟ်ဒီဟာဒီသုမှာနော်အဘူဘကရာဒီအလာဟူအန်ဟူရဲ့သူ့မြေမိုလ်လုံးရမှာရှင်းရှင်းလေးလေးပါရှိတယ်သူဒီသူ့မြေတော်လူကျန်တဲ့တကပေါက်ကြိုက်တဲ့တကပေါက်နေလို့ဝင်လို့ရမယ်ကျန်တဲ့တို့လုံးဝဝင်ရမယ်ချိန်တည်တယ်ဆိုတဲ့ ထူမြတ်မှုပေါ်ပြပါရှိပါတယ်ဆူဘဟန်အလ္လာ ह ဆက်လက်ပြီးတော့နံပါတ်9အဘူဘကရ်နအောရာဒီယ္လာလာဟူအန်ဟူနာပတ်သက်တော့ဟာဒီသ်တော်နံပါတ်9သူရဲ့ထူမြတ်မှုဘူဟာရီကျမ်းဟာဒီသ်တော်နံပါတ်660နဲ့မုဆလင်ကျမ်းကဟာဒီသ်တော်နံပါတ်380နဲ့လိမအမ်မောဘင်အာစရာဒီယ္လာလာဟူအန်ဟူဂါပြောကြခဲ့တယ်အစဉ်ပြန်ပြောကြခဲ့တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကသူ့ကိုဒီစစ်တာ စစ်စတာစစ်တီတဇုနဲ့ပေါ့ဆေလုခဲတယ်ဇာဒ်ဆလာစီဆူရနီယါကိုဆေလုခဲရဲအဲ့တော့အမောဘင်အာစရာဒီယ္လာလာဟူအိုင်းဟူကတိုဇာဒ်ဆလာစီရောက်တဲ့အခါမှာတူအာမပြောသေးလေဆလို့ရှင်တူအာကျညာရဲအာယွနက်အဟ်ဘူအီလိုက်ကအဲဆာဇာဒ်ဆလာစီရောက်တဲ့အခါမှာတမန်နုမေကတူအာမေးတယ်ယား يا رسول الله تم န္နမဲ့ဂုရုမင်းရေအမောဘင်အာစရာဒီအလာဟုတာလာအန်ဟုကဖိုတမန္တော့အယုနက်ဆီဟဘဝိလိုင်ကာတင့်ထံမှာတမန္တော့အချစ်ဆုံးမဘူးလေတမန္နမဲ့အချစ်ဆုံးသူဘူးဘူးလေဆိုပြီးတော့တမန္နမဲ့ကအိုက်ရှာတဲ့တမန္နမဲ့ကျင့်ရတော့အိုက်ရှာဗောနော်ဖကုဇူမီနရီဂျယ်ယောဂျာများတွေရတော့အမျိုးသမီးများတွေရရောတမန္နမဲ့အချစ်ဆုံးကဘူးလေဖကောလအဘူဟာအိုက်ရှာတေကိမ aye أبي حكي سورة أبو بكر رضي الله عنه قلت ثم من عمر بن عاص عمر بن عاص رضي الله عنه قال سلم إلى نو بدول بدولة تمنى ما أشهد أبو بكر بيدا بدولة ثم عمر بن الخطاب رضي الله عنه بيدا عمر بار فعد رجالا بيدا تشارو ميوناري ليلة بوبيات كباري ريد إرو دي حريرو ما أبو بكر عمر رضي ورد... الله رضي الله عنه له يتุม محمد بن حنفيه رحمه الله علي رضي الله عنه ตา علي بن ابي طالب يتعب. محمد ابن الحنفيه يتعب. رضي الله عنه دي... دو علي بن ابي طالب رضي الله عنه บู أي الناس الخيرون بعد رسول الله صلى الله عليه وسلم؟ تمان دوميا بيرة تمان دوميا بيرة ناو بدوها أموميا زوميرة تويه حاكم علي رضي الله عنه قبيرة محمد بن الحنفي جا قا. توك هما حاكم بدو علي رضي الله عنه كبيره أبو بكرين أبو بكر أموميا زوميرة تمان دوميا بيرة ناما سلبي ردواميدا دو ثم من ဘဒူလဲအဘ <ip> <fu> ူဘကရာဒီယ္လာဟူအနုပြီးတော့ဆက်လက်ပြီးတော့ဘဒူအမြင်များဆုံးအမုံမြတ်ဆုံးလေကာလာဆုမာဦးမာရူဦးမာတကင်ဦးမာရာဒီယ္လာဟူအနုပြီးတော့ဘဒူလဲအတင်လာတဲ့ဖအဖေတို့ကမုဟမ္မဒ်ဘင်အာဟနာဘီယကဦးမာပြီးတော့အတင်လာအလီရာဒီယ္လာဟူအနုအတင်လာအလီရာဒီယ္လာဟူအနုကဘာပြောတယ်လဲဆိုလို့ရှင်ဥစမန်မာအနာအိလရာဂျ ुल မီနလ်မု슬မီမင်း พี่ก็ก็ยอมจีดูๆไม่ได้อูเดียวပဲဖြစ်တယ် YouTube だပေါ့เนาะอาลีรอดีอานุအဲ့ဒါကြောင့်လို့ကျွန်တော်အားလုံးဆွန်းနာကြည် wall jamaa အမအဒီတမန်နုံမပြည့်တဲ့နောက်မှာယုံကြည်တာဒီအမွန်မြတ်ဆုံးပုဂ္ဂိုလ်ဒီတမန်နုံမပြည့်တဲ့နောက်မှာအဘူဘကရ်ပြီးတော့ उमर ပြီးတော့อุสมานပြီးတော့อาลีรอဇီยัลลอฮุอန်ฮุม၆ sahabata ဒါကကြည့်မြင်အားလုံးမှတ်ရကြတယ်တို့တော့ဒီပုဂ္ဂိုလ်၅ဦးကအထွတ်မြတ်ဆုံးပေါ့เนาะတခါကျွန်တော်တို့နံပါတ်6 ตัมอันนูมะฮ์ศ็อลลัลลอฮุอะลัยฮิวะสัลลัมพบยะทาเรอบูบักรรอฎิยัลลอฮุอันฮุเย่ทูเมมูนัมเบอร์6นัมเบอร์6อูรวาบินซุบัยรกะรอฎิยัลลอฮุกะอับดุลลอฮ์บินอัมรบินอาสกูตูอะเปอร์รอฎิยัลลอฮุมาอัลมุชริกูนอัลลอฮุชะมีอะตูบะนะชินโนเมยงจีโรดูรีตูบะนะชินโกกวยโรดูรีกะตัมอันนูมะฮ์กู ဒုက္ခအပေးဆုံးအခြေအနေတခုတော့ပြောပြပါလားအဗ္ဒူလောဘင်အာမရ်ဘင်အာစကူဥရဝဘင်ဇူဘေရာဒီယ္လာအန်ဟူမကသူအတီလို့မေးတယ်တောင်းဆိုတဲ့အခါမှာအဗ္ဒူလောဘင်အာမရ်ဘင်အာစကကဗာပြောသေးလေဆိုလို့ရှင်တမန်နွေဆလ္လာလာဟူအလัยဟီဝဆလမ်ကကာဘားရဲ့ယဉ်မင်းမှာတည်ရွေးပွနေတဲ့အခါမှာဆိုလိုတာကဟိဂျရာမတိုင်ခင်ပေါ့နော်မက္ကာနေမဒီနာတို့မပြောင်းရွှေ့မီအရင်တမန်နွေဆလ္လာလာဟူအလัยဟီဝဆလမ်ကကာဘားရဲ့ ရင်ပြင no like ်မှာ സ്വലാഅ് ဝုတ်ပြုနေတဲ့အခါမှာထိုခါမှာ ഇസ്ലാമിലാനാദി തമന്നമയെ ഫൈഖൗമു ကမ ചേ ပြ ാൻ နေဘူး അതילו തമന്നമയെ വു တ်ပြုနေတဲ့အခါမှာ കാബായേ യൻബേമാ ബി ഫിനൽ കാഅബതി ഉഖബത്തുബ്നു അബീ മുഈദ് കായോട്ട လာပြီးတ so ော့ ഉഖബഹ് ဆိုတဲ့လူ ഉഖബഹ് ഇബ്നു അബീ മുഈദ് ഈ മുശ്രികൂന്മായേ കാംസാം တ ിയ ောက်လူ ണിയാ မှာ തമന്നമയെ ကိုဒုက္ခပေးခဲ့တဲ့လူ အဲ့ဒီလူကရောက်လာပြီးတော့အုတ်ကုဘ်အတွေ့နာမည်ကအုတ်ကုဘ်တမန်နမရဲ့ပခုံးကိုင်းကိုင်းပြီးတော့တမန်နမရဲ့အင်ဂျီကိုဆွဲပြီးတော့သူ့ရဲ့လက်ရင်းတမန်နမရဲ့လက်ရင်းမှာညစ်ပြီးတော့လက်ရင်းကိုညှစ်ထားတာလုံးပြင်းပြင်းထန်ထန်ညှစ်ထားတာဆူဘဟန်အလ္လာ ह တမန်နမဆလ္လာလာဟူအလัยဟီဝဆလ္လမ်မှတုံမြန်ခဲ့ဘူးတို့တော်ချစ်ခြင်းမဲ့အဘူဘက္ကရဖ်အုတ်ကုဘ်အဘူဘကရင်အဘူဘကရင်ရဇီအလ္လာဟူနုကိုရောက်လာပြီးတော့တမန်နမကိုအကာအကွယ်ပေးခဲ့တယ်တမန်နမကိုဟလာ ပို့ရီပေးခဲ့တယ်အဘူဘက္ကာကိုတွန်းထုတ်ခဲ့တယ်။တွန်းထုတ်ပြီးတော့ဘာပြောတယ်လဲဆိုလို့ရှင်အဘူဘက္ကာရဇီအလာဟူအဘူဘက္ကာရဇီအလာဟူအန်ဟူကအတခူဇူလူနာရာဂျူလန်အိုင်းယကူလာရ బ్బ ီလလာဟူဝကဒ်ဂျာအာကွန်ဘီလ်ဘဂျီနာတီမင်ရ బ్బ ီကွန်အဲ့ဒါကလူတို့တယောက်ကအလ္လာဟ်ရှင်မြတ်ဒီကျွန်တော်ဖြန့်စင်မွေးမြူရှင်ကိုယ်ကခံတိုက်တော်မူလို့ရှင်ပြောတာကိုအဲ့တင်တို့တတ်တလားသူဟာဆိုလို့ရှင်အဲ့တင်တို့ကိုဖြန့်စင်မွေးမြူတဲ့အရှင်ထာနေပြီးတော့အဲ့တင်တို့တို့ ဖေခေါ်ပူရရဲထောက်ထားတွင်ရောက်ရှိလာတာအတိနုဘာဘီလိုတတ်တတ်ချင်ကြတာတော့ဆိုပြီးတော့အဘူဘကရာဒီယ္လာဟုကတမန်တော်မြတ်ကိုကောက်ွယ်ပြီးခဲ့လေဆိုတဲ့အကြောင်းဘူဟာဒီကျမ်းထဲမှာဟာဒီသ်နံပါတ်4855မှာအရှင်ပြန်လာရှိထားပါတယ်ဒါအဘူဘကရာဒီယ္လာဟုအနုထူးမြတ်မှုနောက်တစ်ခုတကဆက်လက်ပြီးတော့နံပါတ်30အိုမာ इब्नुल ခတ္တာဘရာဒီယ္လာဟူတာအာလာအန်ဟူကဆင့်မြန်းကြတဲ့ဟာဒီသ်တော့အဘူဒါဝုကျမ်းထဲမှာ हदीस နံပါတ <Tipp ett and throat> <that> <love> ်1696အတိမီဒီရဲ့ကျမ်းထဲမှာဟဒီသုနံပါတ်3695မှာဒီဟဒီရကိုစိမြန်းထားပါတယ်။အိုမာရာဒီယ္လာဟူအန်ဟူကဗာပြောတယ်လေဆိုလို့ရှင်တိရတမန်တိရတမန်နမဆလ္လာလာဟူအလัยဟီဝဆလ္လာမကလူတန်းဖို့ရတယ်ကျွန်တော်တို့အမိန်ပေးတယ်တဲ့။တို့တို့အမိန်ပေးတဲ့ခါမှာကျွန်တော်ထားမှာတဲ့အိုမာရာဒီယ္လာဟူကပြောတာကျွန်တော်ထားမှာဥစ္စာပစ္စည်းရှိနေခဲ့တယ်တဲ့။ တော်သူကဒီနေ့မှာအဘူဘက္ကာတို့ထက်ဥပြီးတော့လူတမ်းမယ်ဆိုပြီးတော့သူဟာအမီရန်ကျွန်တော်ကိုဥဥပြီးတော့လက်ဥပြီးတော့လူနှမ်းလေးရှိတယ်ဒီနေ့တော့အဘူဘက္ကာတို့ထက်ဥပြီးတော့ကျွန်တော်လူတမ်းမယ်ဆိုပြီးတော့တွေးပြီးတော့ဥမာရာဒီယ္လာဟ်နုကာတမန်နမေကိုတမန်နမေသလ္လာလာဟူအလัยဟီဝဆလမ်ထံတွေးဥစ္စာပစ္စည်းတဝက်ယူပြီးတော့လာပေးတယ်ထိုကမှာတမန်နမေသလ္လာလာဟူအလัยဟီဝဆလမ်ကဥမာရာဒီယ္လာဟ်အနုဘူ မေးတော်မူတယ်မှာအဘူကိုက်တလီအဟလစ်ကအတင်းရဲ့မိသားစုတွေနဲ့အင်းတို့အင်းသားတွေနဲ့ပါချံပေးခါထားခဲ့ပေးတယ်လေပါချံပေးခဲ့ရည်တယ်တို့ခါမှာဦးမာရာဒီယ္လာဟူနုကကုလ်တူမစ်လာဟူတဝက်ချံပေးတာပါရည်ရေရာဆူလ္လောတည်းဦးမာရာဒီယ္လာဟူအနုကဖြီးတယ်ပြီးနောက်အဘူဘကာကရောက်လာတယ်ရာဒီယ္လာဟူပီကူလီမအင်ဒါဟူသူရှိတမြအာလုံးယူပြီးတော့တမန်မြေကိုလာပြီးတော့လူတန်းနေလာပေးတယ် muslim လူလူမြတ်အတွက်တောင်းပြဖို့เนาะထိုခါမှာဖကလာယအဘဘက္ကရမာဘကိတလေအဟလခအူဘူဘက္ကရအတင်းအင်ဒိုင်ဒါတွေနဲ့ဗာရီခြံပေးထားခဲ့တေးတည်းလဲတင်တာတွေယူလာပြီဆိုတော့ထိုခါမှာအူဘက္ကရရာဒီယလာနှုတ်ကဖြီးတယ်အဘကိတလဟူမ ুল্লাহ ဝရာစူလဟ်အလ္လာဟူရှမေနအလ္လာဟူရှမေရာစူလကိုပေးခြံပေးထားခဲ့လေဆိုတော့ဒါကသူ့ရဲ့အဥစ္စာပစ္စည်းအကုန်လုံးယူလာတယ်တဲ့ တို့ကမှာဥမာရိုဥမာရာဒီယ္လာလာဟုအန်ဟူကပါပြောရည်လေဆိုလို့ရှိရင်လာစပီကူဟူလာရှိုင်းအဘဒာကျွန်တော်ဘယ်တော့မှကောင်းမှုပြုလုပ်တဲ့ခါမှာတူတယ်မဥမဥခဲ့ဘူးတဲ့ဆူဘဟန်အလ္လာ ह ဒီဟာရီဒိုကအတိလင်းတမန်တော်မြတ်ရဲ့မိန်ကြားချက်တွေမှာဒီဟာရီဒိုမှာအဘူဘကာရာဒီယ္လာလာဟုအန်ဟူရဲ့ထူးမြတ်မှုပါရှိတယ်ဆူဘဟန်အလ္လာ ह တခါကျွန်တော်တို့နံပါတ်၁ أبو بكر رضي الله عنه يتوم من بدل حديد مسلم المسلم جان ومدام حديد نباتتها النسان الشيم أبو هريرة رضي الله تعالى عنه قسم بنا حديث تيجار وطمان من صلى الله عليه وسلم أغا صحابة تابقا جميعا قمير من أصبح منكم اليوم صائما ديني بدو أبو دي لا سامنهن لأي أبو بكر جنوب سامنهن باري ديني من تبع منكم اليوم الجنازة جنازة ديني بدو ကျွန်သားာလူတွေကိုလိုက်ပို့ခဲ့ပြီလေအဘူဘကာကျွန်တော်လိုက်ပို့ခဲ့ပါရတဲ့နံပါတ်နှစ်နံပါတ်သုံးဒီမနာမိတ်ကဆက်လက်မိတယ်မှာအမန်အတ္တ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  ကျွန်တော်တဲ့ကျွန်တော်လူနာတွားကြည့်ခဲ့ရစုဘဟန်အလ္လာ ह မေကွန်လေးခွန်လားလေးခုလုံးကောင်းမှုကုတုလုပ်ခဲ့တယ်ထိုအခါမှာတမန်တော်မြတ်ဆောလလောဟူအလัยဟီဝါဆလမ်ကအမေနိုမူရေမဂျ်တမအနာဖိမရ်အင်းအီလာဒါခလလ်ဂျန်နာ ठी ကအိုမူလေးခုဥပုသီလာဆောင်တဲ့ခြင်းဆุนနာပေါ့နော်အရောမွန်တော်လာမဟုတ်တော့တခြားလာမှာဆุนနာဥပုသီလာဆောင်နေတာအင်းနေကုမန်လွေးပြီပေါ့နော်အဲပြီးတော့ကျွန်တော်စင်ရထားကိုကြွေးငွေးတာဂျာနာဇာလူတေလိုက်ပို့တာ လူနာတော့ကြည်ဒါဒီလေးခုဒီကောင်းမှုလေးခုလူတို့เดียวကတနေ့မှာပြုလုပ်မယ်ဆိုလို့ရှင်ဂျယ်သာခလာလဂျန်နာဂျန်နာရူဝီယာမီဂျန်နာရကပေါ့ chainId အပေါ်နေပြီးတော့ဝေနိုင်နေဆိုပြီးတော့အလီအယ်ကာရီကအဲဒါလို့ဒီကောင်းမှုကုတူလေးခုရဲ့ကုတူ ਨੇ ပတ်သက်ပြီးတော့လူဟာအကျေဖွင့်ခဲ့လေအဲ့တော့ဆူဘဟန်အလ္လာဟ်တဟာအဘူဘကရာဒီယ္လာဟူဝအန်ဟူရွတ်မြေမှုနဲ့ပတ်သက်ပြီးတော့အတိအလင်းလာရှိတယ်ဟာဒီသောဖြစ်ပါလေ တက္ကာအချက်နံပါတ်7နောက်ဆုံးတစ်ချက်ကတော့အဘူဘကရ်ရာဒီယ္လာလာဟူအန်ဟူနာပတ်သက်တဲ့ထူးမြတ်မှုကျွန်တော်ကုရ်အာန်ကျမ်းတော်မြတ်ထဲမှာဆူရတ်တုလ်မာအီဒါတီအာယတ်94မှာအလ္လာဟ်ရှမိတ်ကမိန့်တော်မူတဲ့ يا أيها الذين آمنوا من يرتد منكم عن دينه فسوف يأتي الله بقوم يحبهم ويحبونه أذلة على المؤمنين عزة على الكافرين يجاهدون يجاهدون في سبيل الله ولا يخافون لومة لائم او အသည်နိုတို့ကနေပြီးတော့မီတူရီတူရဲ့တာကနာကိုစွန့်လို့ပြီးတော့အစ္စလာမ်ဘာသာကိုစွန့်လို့ပြီးတခြားဘာသာတို့မူရတ်တဲ့တခြားဘာသာပြောင်းသွားမယ်ဆိုလို့ရှင့်အလ္လာဟ်အရှင်မြတ်ကအချားတော်လူထုတွေကိုဖန်ဆင်းတော်မူလိမ့်မယ်အသည်နိုကအစ္စလာမ်ဘာသာကိုစွန့်လို့မယ်ဆိုလို့ရှင့်အလ္လာဟ်အရှင်မြတ်ကအချားတော်လူထုတွေကိုဖန်ဆင်းတော်မူပြီးအလ္လာဟ်အရှင်မြတ်ကထိုလူလူထုအများကိုချစ်မြတ်တော်မူမယ်ထိုလူထုတို့တွေလည်းအလ္လာဟ်အရှင်မြတ်ကိုချစ်ကြလိမ့်မယ် တို့လူထုတို့ညီုံကြည်တော်သူများပေါမှာယိုကျိုးစွာဆက်ဆံပြီးတော့မယုံကြည်တဲ့သူများကိုပြင်းထန်စွာဆက်ဆံကြနိုင်မိအလ္လာဟ်ရှမေလမ်းတော်မှာလည်းဂျီဟာဒ်ဆင်မတက်ကြရလိမ့်မယ်အလ္လာဟ်ရှမေနဲ့ပတ်သက်ပြီးသူတို့ဟာဘာမှကြောက်ရွံ့ကြမှာမဟုတ်ဘူးဆိုပြီးတော့ချီးမွမ်းတာတွေအဲ့တော့အစ်ဘင်ုအစ်ဘင်ုဂျူဇီဂျူဇီကပြောနေတယ်ဆိုလို့ရှိရင်ထိုလူထုဆိုတာကအဘူဘကရ်ရာဒီယ္လာဟ်အန်ဟူနဲသူ့ရဲ့နောက်လိုက်တွေပေါ့နော်တမန်တော်မြတ်ဆုံးပြီးတဲ့နောက်မှာသူ့ရဲ့ ခလီဖာဖြစ်တဲ့အချိန်ကာလတုန်းရဲ့ခီလာဖာခေတ်ကာလမှာလူတစုပေါ်ခဲ့တဲ့သူတို့ကဇကာမပေးကြဘူးအဇကာတုဇကာပေးဆောင်ခြင်းတွေတာနာဂျီပေးဆောင်ခြင်းတွေတမန်တော်မြတ်ခင်မှာပဲရှိတာတမန်တော်မြတ်ဝဖာကွယ်လွန်ပြီးတဲ့နောက်မှာတော်ဝင်မရှိတော့ဘူးဆိုပြီးတော့ဇကာပေးဖို့ရတယ်ညင်းဆိုခဲ့တယ်လူတစုကအဲ့တော့အစ္စလာမ်တာနာရဲ့မနန်၅ရဲ့ရှိတယ် မန္နိုင်ငါရရဲ့နံပါတ်3ဒီဇကာပေးဆောင်ခြင်းပဲအဲတော့အစ္စလာမ်နိုင်ငံရဲ့မန္နိုင်ငါရရဲ့တရက်ကိုမယုံကြည်ဘူးညင်းပဲခြင်းတိတာနာဝူဇူဘီလမ ੁਰ ဒတ်ဖြစ်သွားပြီးအစ္စလာမ်အီမန်ပြတ်တော်ပြီထို့ထဲကြောင်းအဘူဘကရ်ရာဒီယ္လာလာဟူအန်ဟူကဗာပြောတယ်လဲဆိုလို့ရှင်ကျွန်တော်တို့အဘူဟိုရိုက်တော့ main အဆင့်ပြန်တဲ့ဟာဒီသ်တော်တပုံမှာဘူခါရီကျမ်းထဲမှာဟာဒီသ်နံပါတ်1400 1399မုစလင်ကျမ်းတော်မြေထိုင်မှာဟာဒီသ်00နဲ့ဆယ်မှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ အဘူဘကာရာဒီယ္လာလာဟုတာအာလာနိုကပါပြောနေတယ်ဆိုလို့ရှိရင်ဝါလ္လာဟီအလ္လာဟ်ရှင်မြတ်နနမေတော်ပြင်ကျိန်ဆိုပါတယ်လက်အိုကာတိလန်နမ်မဖော်ရကဘိုင်နာဆောလာတိဝဇကာမိဒူရီဆောလာ ह ဥပပြုခြင်းနဲ့ဇကာကိုဟလာဒီအစ္စလာမ်ရဲ့မန္နိုင်မဖြစ်ဘူးမန္နိုင်မဟုတ်ဘူး ဆလာဝူဘီမူရီအစ္စလာမ်မြန်မာနိုင်ငံမှာဟုတ်ဖို့တို့မို့ဇကာပေးခြင်းတိအစ္စလာမ်မြန်မာနိုင်ငံမှာဟုတ်ဘူးလို့ပြောတယ်လူညင်းပေတော်တို့ကိုငါငါအဘူဘက္ကာကပြောတာကျွန်တော်ကိုယ်တိုင်တိုးလံနေမယ်ကျွန်တော်ကိုယ်တိုင်တိုးလံမယ်တိုက်ခိုက်မယ်တိုးလံမယ်ကောက်ွယ်မယ်ပို့အစ္စလာမ်တာနာဘုနဖအင်နဇကာဒဟကုလ်မာဇကာရီဥစာပီစီတရနီးပြီးတော့ပေးရမယ်တာဝန်ဖြစ်တယ်နောက်ဆုံးသူတို့ကဒီစိတ် ကေ so death, think, ာင်လေးဝါလော္လာဟီလောမနာအူနီအနာကန်ကန်ယအဒူနာဟာအီလာရာဆူအီလာရာဆူလ္လဟ်ဆလ္လာလာဟူအလัยဟီဝဆလ္လမ်လာကာတလ်တူမ်အလာမန်အီဟ။စိတ်အတီလေးတကောင်စိတ်မလေးတကောင်တော့မထူတမန်နမက်ဆလ္လာလာဟူအလัยဟီဝဆလ္လမ်ခင်မှာဇကာပေးနေကြတာကိုတမန်နမက်မရှိလည်းတော့မှသူတို့မပေးတော့ဘူးငင်းပယ်ကြပြီဆိုလို့ရှိရင်အဲ့ဒီစိတ်ကလေးတကောင်စိတ်မလေးတကောင်မပေးချင်းပေါ်တော့မှသူတို့က တွွန်လန်နိုင်မယ်ကျွန်တော်တွွန်လန်နိုင်မယ်ဆိုပြီးတော့အဘူဘကရာဇီအလာဟင်ဟူကိုအန်အန်ဟောအဒလူပြောကြခဲ့တယ်ဆူဘဟန်အလ္လာဟ်အဲတော့ခုနကျွန်တော်တို့ဆူရတ်လ်မာအီဒါတီအာယရောငါးနေလေးမှာအလ္လာဟ်ရှင်မြတ်ကအတင်တို့အစ္စလာမ်ဒါရ်နာကနေပြီးတော့စွန့်လွတ်သွားကြမယ်ဆိုလို့ရှင်ငါရှိမဲ့ဒီငါရှိမဲ့သူကိုချစ်တော်သူတို့၄ငါရှိမဲ့ကိုကိုလေချစ်ကြတဲ့လူထုတစုကိုယူဆောင်လာနိုင်မယ်ဖန်ဆင်းတော်မူလိမ့်မယ်ဆိုတာက ဒီန <ess> ေရ <ess> ာမှာဆိုလိုတာကအဘူဘကရင်ရာဒီယ္လာလာဟူနုနဲထိုနေ့တုန်းရဲ့အမိတ်ကူနာကန်တဲ့သူရဲ့နောက်လေဆာဟာဘတာဝါကတ်ကြီးများကိုဆိုလိုခြင်းဖြစ်တယ်ဆုဘဟန်အလ္လာဟ်ဒါရီအီထူးမျက်မှုအားလုံးတို့ဟာဆိုလိုခြင်းအဘူဘကရင်ရာဒီယ္လာလာဟူတအာလာနုရဲ့ထူးမျက်မှုပဲဖြစ်ပါတယ်ထို့ကြောင့်မီဒူဒီအဘူဘကရင်ရာဒီယ္လာလာဟူအန်ဟူဆဲဆိုဆေးတိုင်းတော်ချင်းတို့မို့ဆာဟာဘတာဝါကတ်ကြီးများအားလုံးကိုဆဲကြီး ဆဲဆိုတိုင်းထွာခြင်းပြုခြင်းဒီနာဦးဇူဘီလာအလ္လာဟူရှိမဲကိုဆဲဆိုတိုင်းထွာခြင်းမယ်တမန်တော်မေကိုဆဲဆိုတိုင်းထွာခြင်းမဖြစ်တဲ့အစ္စလာမ်ဂံဇာကိုဆဲဆိုထိုးနေခြင်းမဖြစ်ပါနဲ့ကျွန်တော်တို့အာဟလုဆุนနတိဝယ်ဂျာမာအမီအစစာဟာဘတ်ရာဒီအလ္လာဟူတာအာလာအန်ဟွန်တမန်တော်မေဆလ္လာလာဟူအလัยဟီဝဆလမ်ရတာဝါကာခြင်းအားလုံးကိုချစ်ပြချစ်ကြတယ် من نو جاره، صوت ثا ماري تي أم أبو بكر رضي الله عنه. بيره بيرع أمة رضي الله عنه. بيرع أسمان رضي الله عنه. بيرع علي رضي الله عنه. أجمعين. والله سبحانه وتعالى أعلم. وصلى الله على رسولنا محمد وعلى آله وصحبه أجمعين. والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته